ဒီလေးတို့အသိအနေတွေကတော့ဝန်ထမ်းဥယျာဉ်ပိုင်းကအမီးရဲ့ဟိုအဲ့လိုကြီးတော့ဟိုပိုင်ကျင်းကချော့မချတော့ပါဘူးသူကလည်းမိသားစုတရားအနေနဲ့ဆိုတော့ဟိုလေးလေးတွေဝန်ထမ်းတွေကိုသူတို့စောင့်ရှောက်မှာပါစောင့်ရှောက်ပြီးတော့စောစောကတမီးမေးတယ်လို့ပါပဲအဝေးရောက်နေတဲ့ဝန်ထမ်းလေးတွေတော့မရောက်နိုင်ကြသေးဘူးပေါ့မြေအဲ့လိုလေးတွေတော့ဒီလေးတို့သူကလည်းသူအချိန်ရောက်လာတာပါလေးလေးတို့ကြီးလက်ကြွားလေးတွေကဆိုတော့ကျမကြီးနဲ့ပတ်သက်လို့ဒီရောက်ရင်တော့ထားပါတော့တမီးအတာအပူတိုင်းတာပါညာတော့လေးလေးတို့အဲ့လိုကျမကြီးနဲ့စီစစ်ရမှာစီစစ်ပြီးလို့ဟိုသူတို့ဖြားလည်းမရှိဘူးပါညာဆိုတော့ဒါလိုအပ်ရင်လည်းလေးလေးတို့ကဒီကျန်ကျင်တဲ့ဒီစီကန်းနေပါလေပေါ့ဒီမြေပြပြီးတော့မှလေးလေးတို့အလိုခေါ်ဖြစ်မှာအဲအဲ့ဒီဘက်ကတော့လေးလေးအလိုလေးစီကန်းထားပါတယ်နေရလာတဲ့ကိုဝန်တန်းနေပေါ့နော်အားတော့ဒီလေဒီလေးတို့ဒီရှေ့မှာဆိုရင်လေးလေးတို့ကဟိုလေးကုန်တန်းပေါ့နှစ်ကုန်တွဲနှစ်ကုန်အဲ့ဒါကမှလေးလေးတို့နှစ်ယောက်လူ40ပါရင်20ပဲပေါ့တဝက်ပါနေရာထိုင်ရင်းလေးတွေမှာစနစ်တကျနဲ့တယောက်နဲ့တယောက်3ပေကွာ6ပေကွာလေးတွေပေါ့ဒီရအဲ့ဒါလေးတွေလေးလေးတို့ဆောင်ရွက်ပေးရမယ်နောက်ဒီလက်မှတ်ဖြတ်တဲ့နေရာမှာတဦးနဲ့တဦးဟိုအနည်းဆုံးတော့3ပေပေါ့ဒီရဖြစ်တိုင်းတော့လေနေရာအဲကျေကျေဝန်းလင်းကြည့်ရင်6ပေလောက်လေးကွာပြီးတော့လေးလေးတို့လုပ်ရင်တော့ကျမကြီးဘက်ကအဆင်ပြေဆုံးဖြစ်မှာပေါ့ဒီရကားတွေပါတယ်တန်ချီပိုင်းအဲကျမကြီးနဲ့ကျမယုံကြီးဌာနကအဲတတ်မှတ်ထားတဲ့စီကံတွေကတော့လေးလေးတို့အကုန်လုံးအဆင်သင့်မှာပေါ့ကွာအဲလေးလေးတို့ဒီပိုးတက်ကြည့်ပြန်လို့လေးလေးရဲ့တရားလေးလည်းမနေ့ကလည်းဖြန့်ပြီးပြီဆိုရင်ဖြန့်ပြီးရင်လည်းလေးလေးညကြတော့တခါအလုပ်သေးတဲ့ချိန်တိုင်းတခါပိုးတက်စီဖြန့်ပေါ့ကားတွေပေါ်မှာလည်းအဲ့လိုပါရပါတယ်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 ရေးတယ်ပါလေဒီပြင်းစရုပ်စင်းတွေကိုတော့အကိုတို့ဒီတက်မရေဝင်ကြီးဌာနအဲအားကစားဝင်ကြီးဌာနကနေရဲ့ကျောဟောဘောညွန်ကြားချက်တွေပါတယ်စီကန်းတွေပါတယ်နော်အဲဘုံတွေအဲအားလေးဟောဘောနော်အဲ့သူတို့ရဲ့စီကန်းချက်တွေရဲ့ဘုရုဒီရဲ့ဒီပို့ချက်တို့အခုစီပင်တို့ဒီရကားကားတွေနဲ့အပွဲပေါင်းပြီးတော့ဘုရုတွေသူအဲကားတွေမှာလိုက်နာမယ်စီမင်းစီကန်းလေးတွေပေါ့နော်အဲဆိုခုနကသူတို့အဲထိုင်ပုံတွေမှာလည်းဘုရုဇက်ထိုင်ပုံလေးတွေအဲပြီးရင်တယောက်ချားထိုင်ပုံလေးတွေအဲ့လိုလေးတွေပေါ့နော်ပြီးရင်အဲဒီအပေါ်မှာအဲကားပေါ်မှာကားအစ်ဘက်ကားတိုင်းနဲ့မှာကားကြီးကားသေးတိုင်းရောဒီသာမုကန်းကြီးပါမယ်အခုချိန်တိုင်းကြီးပါမယ်ဟန်တက်ပါမယ်မတ်ပါမယ်မတ်မပါမတ်မတက်တဲ့သူဆိုရင်ဟိုကဘုရိုးလက်တက်မခံဘူးအဲတော့အဲ့လိုထူးခြားပြည့်စုံဆိုရင်ဘုရိုးပေါင်းဆက်ရမယ်ပြီးရင်ဒီခေတ်တိုင်းခေတ်ခန်းတွေမှာလည်းဖြီးတယ်ဒီနားလေးခန်းတွေမှာလည်းသူတို့တွေအဲဒီသာမုကန်းကြီးဒီလက်စည်းကန်ကြီးအဲ့ဒါတွေရောဘုရိုးလောရမယ်ဆိုပြီးတော့ဆိုတော့အကိုတို့ကပြောထားတယ်အဲ့ဒါတွေကိုကြည့်ပြီးမှပဲအကိုတို့ခွင့်ပြုတာပေါ့နော်ကားခွင့်အိမ်မှာရှိနေတဲ့ဂိတ်တိုင်းကိုအကုန်လုံးခွင့်ပြုလိုက်ပြီလားအဲခွင့်ပြုလိုက်ပြီလေငါညီမဟောမို့လိုက်စစ်တယ်ဆိုတော့လေအဲ့ဟိုတချို့ကျန်းနေသေးတဲ့ဟာတွေကက်တဂိုရီခွဲပြီးတော့များဆန်းနေတဲ့ဟာတွေရောရှိသေးလားတော့မရှိတော့ဘူးဟောအဲ့လိုတော့မရှိဘူးခုတချို့တွေကားသေးတွေလည်းဟိုပါတယ်ကားကြီးတွေလည်းပါတယ်လေဒီနေ့တချို့ဆွဲတဲ့ကားကြီးတွေပါတယ်ကားသေးတွေပါတယ်ဒီကနေ့တချို့အဲတချို့တွေဟိုကနည်းနည်းနေမြအဲနည်းနည်းဒီကထောက်လောက်နေမှဆွဲမဲ့သူတွေလည်းပါတယ်ကတော့ခွဲကြတာမရှိဘူးအကုန်လုံးကတော့တပြေးညီပဲအကုန်လုံးတရားနည်းနေစပြီးဒီနေ့ကနေစပြီးခွင့်ပြုတာပေါ့နော်တို့ကိုပြစ်တာရတယ်ဒီမှာလူကောင်း40တောင်ရ20တော့ပေါ့ဒါလေး20တောင်မရှိပါဘူး35ရောက်ဒါကကိုမှန်းတာပေါ့နော်ခက်ခဲရတော့တမီးရတာကိုပြီးပြီတယ်ဆိုတာကတော့လေးလေးတို့ဟိုဘယ်လိုပြောမလဲဆိုတော့အလွာတီးတီးရလာကြတာဆိုတော့တမီးရလေးလေးတို့အသိအနေနဲ့တော့ဒါတော့ခက်ခဲတစ်ခုတော့မဟုတ်ပါဘူးအကျင်လဲလေးလေးတို့မှဒီလိုပဲမြစ်တာရခံရတာကိုလာတဲ့ဧည့်သည်လေးတွေကိုလေကျို့ကြတော့အလိုလေးတွေနည်းနည်းကျမကြီးနဲ့ပတ်သက်ပြီးတော့ဒီ site အားနေတာလေးတွေကြတော့လေကိုကမြစ်တာရခံပြီးတော့လက်ဆေးဖို့တို့ဘာတို့ပေါ့ဒီအရာလေးတွေပြောရတော့ဟိုသက်ဆိုင်တာလည်းလမ်းညွန်လာမယ်လေးလေးတို့လည်းသူတို့လည်းစီစစ်မလေးစီစစ်ပြီးတော့သူတို့လေးလေးတို့တတ်မှတ်ထားတဲ့အကြောင်းမသိတော့ရင်ဒါတော့မသိတော့ဘူးဆိုတော့ပြောမှာဟိုအသိအနေမှာလက်ရှိဆွေးနေတဲ့အနေကမှာတော့အပင်ကြီးတွေရဲ့အနေအထားလေးပေါ့သူတို့ကိုကြည့်ပြီးတော့လေးလေးတို့ကတော့အသိအလက်ပိုင်းပါမှာပေါ့ဒီအသိကြီးတဲ့အသိကြီးစင်းရင်းလေးရှိတယ်လေအေးသူတို့နောက်ပါနေမှာသူတို့ကလည်းပါကြလာကြလဲဆိုတာလေအလိုလေးတွေတော့အဆင်ပြေဆုံးပဲရန်ကုန်မန္တလေးကိုဟုတ်ဘွားဘုတ်တမီးရဲ့1800ပဲအရင်လေးလေးတွေက1300ပါကြောင်း4000ပါ